ဗီယက်နမ်နိုင်ငံတစ်ခုထဲမှာသာတွေ့နိုင်ပေထူးဆန်းလွန်းတဲ့အလေးထားတွေမင်္ဂလာပါခင်ဗျဘာမဆမ်းများ channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီမှာတော့လူချင်းမင်းတို့ဖို့ဗီယက်နမ်နိုင်ငံကိုသွားမှသာတွေ့မြင်နိုင်မယ့်အောချလောက်စရာထူးဆန်းဆန်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်အများစုကဂျပန်ကိုရီးယားတရုတ်စတဲ့နိုင်ငံတွေရဲ့ဒလိရိုးရာတွေနဲ့ပဲရင်းနှီးကြပြီးတော့ဗီယက်နမ်နိုင်ငံနဲ့ပတ်သက်တဲ့အကြောင်းတော့နိုင်ငံဆိုင်ကားနေကြမှာပါဒါကြောင့်ဒီဗီဒီယိုလေးကလူချင်းမင်းတို့သိမှတ်စရာဘူးသူရာတစ်ခုထပ်တိုးစီမယ်လို့ယုံကြည်ပါတယ်ကဲစဉ်းစားပြီးဆိုရင်တော့ထုံးစံတိုင်းများစီကိုဖွင့်နားကိုဆွင့်ပြီးကြိုးစားလိုက်ကြအောင်ပါခင်ဗျာမဲခေါင် River Data ဗီယက်နမ်ပြည်သူတွေရဲ့စပယ်ကြီးလို့တင်စားရတဲ့ဒီနိုင်ငံတစ်ခုလုံးစားသုံးမှုအတွက်စပားကိုပေါ်ခြင်းတောခြင်းထုတ်လုပ်ပေးနေတဲ့ဒီ data လေးကတော့ဟိုချီမင်းမြို့တော်နဲ့ကမ္ဘောဒီးယားနိုင်ငံခြားမှာတည်ရှိပါတယ်ဒီ data ကြောတစ်ခုလုံးကမဲခေါင် River လို့အမည်ရတဲ့မြစ်ထဲမှာတည်ရှိပြီးရှင်စုဆန်းနှဆုနဲ့မြို့ကြီးတစ်မြို့ပေါင်းဝင်ပါတယ်မဲခေါင် data မြစ်မွာမြစ်ကွေးတွေမြောက်များစွာရှိတဲ့ပြင်တမိုင်းကျောင်းစင်လာကြီးမားတဲ့ data တစ်ခုပဲဖြစ်ပါတယ်ဗီယက်နမ်လူမျိုးတွေအနေနဲ့ဗီယက်နမ်နိုင်ငံကိုထူထောင်ဖို့တရုတ်မြန်မာယူရီးယားစတဲ့နိုင်ငံတွေကိုဖြတ်ကျော်ရင်းဒီမဲခေါင်ဒေသကိုရောက်ရှိခဲ့လို့သိရပါတယ်။တမိုင်းကျောင်းရှေ့လျခဲ့တဲ့ဒေသဖြစ်တဲ့လျောက်ဗီယက်နမ်ယဉ်ကျေးမှုအမွေအနှစ်တွေနှလုံးသက်ဖို့လို့တင်စားရတဲ့ထိကိုဗီယက်နမ်ရဲ့အသက်ဝင်ကြီးကမဲခေါင်ဒေသကိုထည့်ရနေပါတယ်။ဒီမဲခေါင်မြေကြီးဟာနိုင်ငံလုံးစားသုံးနိုင်တဲ့ငါးတန်းကျိန်ပေါင်းများစွာနေစေဖမ်းယူပေးနေပြီးဒီကြီးပေါ်ဒေသလေးမှာပဲလေတသွဲဖောင်တစ်ကျောင်းနဲ့ကုသန်းရောင်းဝယ်မှန်သမျှကိုပြုလုပ်ကြပါတယ်။စေလိတ်ဖင်စီတကူတဲကိုအတူရှူချိုက်လေးရှိတဲ့ delay ဗီယက်နမ်လူမျိုးတယောက်နဲ့မိတ်ဖွဲ့ပြီဆိုရင်တော့သူတို့ဖို့တင့်ကိုစကားပလင်ခိုင်းနဲ့ရောက်တရာလီကျော်ရှင်နေမှာမဟုတ်ပါဘူး။သူတို့ရဲ့ယုံကြည်မှုမှာတော့မိတ်ဆွေလိုတတ်မှတ်တဲ့လူတယောက်နဲ့ဈေးတန်ကိုလူမျှဝေတာဈေးလေးတစ်လျက်ကိုပေါင်းတောက်တာစတဲ့ပြုမှုတွေကပေါ်ရွေရင်းနှီးမှုကိုဖော်ပြပါလိမ့်။ဒီနောက်ပိုင်းမှာတော့အစိုးရကဈေးလေးတောင်းနှုန်းရောကြဖို့စီမံကိန်းတွေချမှတ်ဆောင်ရလာပြီမဲ့လဲဗီယက်နမ်နိုင်ငံမှာတော့ဘဲချောင်းတော့သွားဈေးလေးတစ်လျက်ကိုတော့တားလေးဝယ်နေနိုင်ပါလိမ့်။ကျွန်တော်မြန်မာပြည်လိုလမ်းထိပ်တိုင်းမှာမောင်းငါးစာရှိသလိုပေါ့ခင်ဗျာ။ဒီထဲမှာမှာဗီယက်နမ်နိုင်ငံတင်ကိတာလူတတ်မှတ်မဲ့ထူလောင်လို့ခေါ်တဲ့ဈေးရှူပြောင်းချောင်းလည်းနိုင်ငံပြောပြခြင်းပါလိမ့်။သူထဲရောနီကိုတင်းတက်အများပြားပါတဲ့ရွက်တွေထည့်ရပြီးရေပိုက်ကနေစင်ရှူရှားရပါလိမ့်ဒီကိုနင်းတက်များပြားလွန်းတာကြောင့်ပိတ်တက်ဆိုင်နေတဲ့ရီဝေနဲ့ရတာကိုခန်းစားမိစီပါလိမ့်ဒီလိုရီဝေဖီလင်မျိုးက30စက္ကန့်လောက်ထိတင့်ကောင်းနေမှာကြံနေပါပါဒီလိုဆေးပြောင်းရွှေတဲ့အလေးအစီဝိုင်းတခုဖြစ်လာပြီးတော့ဗီယက်နမ်ရဲ့လမ်းတောင်တိုင်းလူလူမှာတူဘာကိုတီးကော်နာလိုအမည်ရတဲ့ဆိုင်တွေအွန်လိုင်းကျင်းလိုက်နေရှိနေတတ်ပါလိမ့်ရိုးရာဟင်းတစ်ခွက်တစ်ဖြစ်လဲဖြူသားဗီယက်နမ်လူမျိုးတွေရဲ့ရိုးရာဟင်းတစ်ခွက်ကိုပြပါဆိုရင်ဖြူကောင်းလေးကိုလည်းညှို့ထိုးပြမှာပါဒီကောင်းလေးကိုစားသုံးမှုတက်တီးတန်မွေးမိကြပါလိမ့်သူရဲ့သားဝတ်သားနဲ့ဆင်းတူပြီးတော့ဝတ်သားထလေရွေရွှမ်းနဲ့ကြိုးကြော်ရလေးနဲ့ချက်ပြုတ်လိုက်တဲ့ခါမှလဲမွေးကြိုင်နဲ့ရနိုင်ပေးဆွမ်းတယ်လို့ဆိုကြပါလိမ့်ဒီလိုထူးကဲကောင်းမွန်လာတဲ့ဖြူသားဟင်းတစ်ခွက်ဈေးနှုန်းကလည်း1ကီလိုကို30ဒေါ်လာလောက်ကျတဲ့ပါလိမ့်ဖြူသားဟင်းလျာစတိုင်အမျိုးမျိုးဖြစ်ရရှိနိုင်တဲ့နိုင်ငံကြီးမျိုးတွေကတော့ဟန်ဝိုင်းနဲ့ဟိုချီမင်းအနီးတစ်ဝိုက်ကဒေသတွေပဲဖြစ်ပါလိမ့်လူကြီးမလဲဗီယက်နမ်ကိုသွားလဲတဲ့ခါဖြူသားဟင်းကိုမြေးစမ်းကြည့်ဖို့မမေ့ပါနဲ့နော်ထရောင်ဆန်တောင်တန်းကွမ်ဘင်းကနေစပြုပြီးတော့အမြင့်လေပိုင်းဒေတာတွေဖြန့်ကျက်ထားတဲ့ထရောင်ဆန်တောင်တန်းကြီးကသူ့ရဲ့အလှပနဲ့တဘာဝရှုခင်းနေကြောင်ကြော်ကြားပါလိမ့်။ပရောဤနေထားရအန်အောင်လောက်စရာဖြစ်နေုံနေမှာကသူနဲ့ပတ်သက်တဲ့ဒဏ္ဍာရီပုံမြင်တွေကလည်းတည်ရှိနေတာပါ။ဒီသမိုင်းကြောင်တွေကလည်းလူမျိုးစုတစ်ခုနဲ့တစ်ခုကွာခြားမှုကိုလိုက်ပြီးတော့စိတ်ဝင်စားစရာကောင်းတဲ့ယာစွင်တွေဖြစ်နေပြောင်းလဲနေပါသေးတယ်။ထင်ရှားတဲ့သမိုင်းကြောင်တစ်ခုကတော့ဒီထရောင်ဆန်တောင်တန်းဒေတာကရှေးဗီယက်နမ်လူမျိုးစုနှစ်ခုဖြစ်တဲ့ချုပ်နဲ့ဖွန်လုံးအမီရတဲ့မျိုးနွယ်စုနှစ်ခုအခြေချနေတိုင်းဒေတာဖြစ်ခဲ့တယ်လို့ဆိုပါလိမ့်။ဒီနေ့ဗီယက်နမ်ရဲ့တဘာဝပြတိုက်တစ်ခုဖြစ်လို့အမေရိကန်နဲ့ဗီယက်နမ်စစ်ပွဲအတွင်းထိခိုက်ပျက်စီးမှုမရှိခဲ့ပေတဲ့ကိုယ်တည်းဒီဒီမမရက်တည်ခဲ့တဲ့အမွေနှစ်ကြီးတစ်ခုလည်းဖြစ်ပါတယ်။ပိုးကောင်တွေကိုစားသုံးတဲ့ delay ဒီပိုးကောင်တွေကိုတော့ကျွန်တော်ဝစ်စင်တဲ့ပိုးတွေတွေကိုရက်လောက်ရမှာသုံးတဲ့ပိုးမြင်တွေကိုထုတ်လုပ်ပေးနေပိုးကောင်တွေလို့တည်ထားကြပါတယ်။ဗီယက်နမ်နိုင်ငံမှာတော့ဒီပိုးကောင်တွေအားရသာရှိတဲ့ဟင်းလျာတမယ်ဖြစ်နေပြောင်းလဲခြင်းခံထားရပါတယ်။ပိုးမြင်ထုတ်ပိုးတွေကိုအဝတ်ထည်ရက်လောက်ဖို့အတွက်မွေးမိကြသလိုစားသုံးမှုအတွက်လည်းမွေးမိကြပါတယ်။အားသာမျိုးစုံနဲ့ style မျိုးစုံသောဟင်းပွဲတွေဖြစ်ဒီပိုးကောင်တွေကိုအသုံးပြုဖန်တီးကြတာပါ။သူတို့ကတော့ဒီပိုးကောင်ရဲ့အရသာကတော်တော်လေးကိုတည်ယူဖို့ကောင်းတယ်လို့ဆိုကြပါလိမ့်။ဒွန်ဗန်ပလာတိုဒွန်ဗန်ပလာတိုလို့ခေါ်ကြတဲ့ဒီတဘာဝပန်းချံကြီးကတော့ဟာဂျန်ပြည်နယ်မှာတည်ရှိပြီးတော့2356ကီလိုမီတာထိကျယ်ဝန်းပါလိမ့်။သူ့ရဲ့မတူဆန်းပြားတဲ့ရှုမျှော်ကင်းတွေအသက်ရှူမားလောက်မဲ့လှပတွေကြောင့်အာရှတို့ခင်မှာကြော်ကြပြီးရှေးခေတ်ဥလူတွေနေထိုင်ခဲ့တဲ့ဒေသလိုယုံကြည်ထားကြပါလိမ့်။သင်ကစွန်စားရှောက်ဖွေရတာကိုကြိုက်သူဆိုတော့ဒီပန်းချံစီးစီမြောက်ရောက်အောင်သွားတင်ပါလိမ့်နော်။လွန်ကူဖလတ်တာဝါဒီတဝါအသင်းကိုဗီယက်နမ်နိုင်ငံရဲ့အပေါ်စီးလာတဲ့နဲ့ကွဲပါခြားတဲ့ရှုကင်းတစ်ခုစီကိုခေါ်ဆောင်ပေးသွားမှာဖြစ်ပါလိမ့်။ဒိုဗန်မျိုးနဲ့လမ်းလျှောက်ရတာကရှေးခေတ်ဗီယက်နမ်ကိုပြန်အောင်သွားသလိုခံစားရစီမှာဖြစ်ပြီးလမ်းမေးစည်းတိမ်နဲ့မပြတ်စည်းကားနဲ့လမ်းတွေကလည်းတင့်ကိုတမိုင်းရဲ့အစိပ်ပိုင်းတစ်ခုကိုကိုယ်တိုင်ထိတွေ့နေရသလိုမျိုးပြုလုပ်ပေးမှာပါ။ပဂျာမာဖက်ရှင်ဗီယက်နမ်ကိုခြေချလိုက်ပြီဆိုတာနဲ့တခြားနိုင်ငံတွေနဲ့မတူပဂျာမာဖက်ရှင်လို့ဝစ်စုံတွေကိုဝစ်စင်ထားတဲ့အမျိုးသမီးတွေကတင့်ကိုစောင့်ကြုံနေမှာပါ။ကျွန်တော်မြန်မာနိုင်ငံကမျိုးသမီးကလုံကြီးကိုအများနှုတ်ဝစ်စင်ကြသလိုမျိုးတို့နိုင်ငံလည်းပဂျာမားကိုဖက်ရှင်ရှင်တွေတစ်ခုဖြစ်နေဝစ်စင်ကြပါလိမ့်ခီမီတိုးတက်လာနဲ့မြပဂျာမားဖက်ရှင်ရဲ့စမ်းသစ်တီထွင်မှုတွေကလည်းတစ်စိမ့်မစ်စိမ့်တက်လာပြီးတော့ trend နဲ့အညီချိန်ကပ်ပြုလုပ်ထားတဲ့ပဂျာမားဖက်ရှင်တွေကိုတွေ့ရှိနိုင်ပါလိမ့်ငွေသွေးနဲ့လုပ်ထားတဲ့ဆေးရက်ဗီယက်နမ်နိုင်ငံတော်ဆေးလိပ်တွေပြီးရင်နောက်ထပ်အထွေအများဆုံးကတော့ငွေသွေးသုံးအရက်တွေပဲဖြစ်ပါလိမ့်ဒီလိုအရက်ကိုပြုလုပ်ဖို့အတွက်ငွေဒီကောင်ရဲ့ခေါင်းကနေကျွမ်းကျင်သူတယောက်ရဲ့လုံထုံးလုံနီးတိုင်းပြုလုပ်ဆောင်ရွက်ပြီးဆံရက်ထဲကိုငွေအန်ချလာတဲ့သွေးတွေရောပြရပါလိမ့်ဒီလိုဝိုင်ရက်တွေပြင်မွေးတွေကိုစိန်ထားတဲ့ဆေးရက်တွေရောင်းချတဲ့ဆိုင်တွေလည်းနေရာတိုင်းလူလူမှာတွေ့မြင်နိုင်ပါသေးတယ်။ကာရာအိုကေယဉ်ကျေးမှု
ဂျပန်နိုင်ငံနေစဉ်သက်လာတဲ့ကာရာโอเกဆိုခြင်းကဗီယက်နမ်နိုင်ငံမှာတော့ယဉ်ကျေးမှုဒလေးတစ်ခုဖြစ်တည်ရှိနေပါတယ်။ကာရာโอเกဆိုင်တွေကိုလမ်းတိုင်းလိုလိုမှာတွေ့နိုင်မှာဖြစ်ပြီးတင်းရဲစိတ်တွေကမကျေနပ်ချက်ဒေါသတွေပေမန်းဝမ်းနည်းမှုမှန်များကိုရှင်းထုတ်ပေးနိုင်တဲ့ဈေးကောင်းတက်လို့ခံယူထားကြပါတယ်။ဟိုချီမင်းနဲ့ဟန်ဝိုင်းမြို့တွေမှာကာရာโอเกဆိုင်တွေကိုဖောချင်းသောချင်းတွေ့နိုင်ပြီးတော့ညရဲ့အလှဒစားတွေလို့တော့တင်စားရပါတယ်။ကာရာโอเกဆိုင်တွေကလူတယောက်နဲ့တယောက်ယင်းနီအောင်ပြုလုပ်ဖို့အကောင်းဆုံးနေရာတွေဖြစ်တယ်လို့တိုးထက်ပြောင်းလဲနေတဲ့လူမှုအတိုင်းဝိုင်းကြီးရဲ့စိတ်ထွက်ပေါက်တစ်ခုဖြစ်လဲတုံးဆွဲလာကြတဲ့အတွက်ဒီကာရာโอเกယဉ်ကျေးမှုကတစားတစားအခြေခံလာခဲ့ပါတယ်။ Whisperbook Coffee ဗီယက်နမ်နိုင်ငံကဘာကိုကော်ဖီတင်ပို့မှုပမာဏကြီးမားတဲ့ဒိုင်းမီတစ်ခုဖြစ်ပါတယ်။ဒီလိုကော်ဖီနဲ့ပတ်သက်တဲ့ပစ္စည်းတွေထဲကမှနာမည်ကြီးဆုံးကော်ဖီကတော့ Whisperbook လို့ခေါ်တဲ့ကော်ဖီပဲဖြစ်ပါတယ်။သူကတော့အစာချေပြထားတဲ့ကော်ဖီသီးတွေဖြည့်ပြီးတော့ကြောင်ကရိုးကနေရရွာပါတယ်။သူတို့ကကြောင်ကရိုးရဲ့ဦးလန်းချောင်းထဲမှာအချင်းဖောက်ပြီးတော့ဆွံ့ပြလိုက်တဲ့ရာကိုမှဒါရူနီအစင်းစင်းနဲ့ပြုပြင်မုံမှန်ရတာပါ။ခါတက်တက်ပြင်းရှားရှားချောကလက်ရတာပဲသွားပြီးတင်းရဲ့တနေ့တော်ကိုတက်ကြွလိုးချနေစီမဲ့ကော်ဖီတစ်ခွက်လို့ဆိုရမှာပါ။တကီလိုကိုဒေါ်လာ90ကနေ100ကျားကျားတဲ့အထိကိုဈေးကလည်းခေါင်ခိုက်နေပါတယ်။ Backman National Park မြို့ကျောက်တောက်ပနဲ့လာတားတွေဖုံးလွှမ်းထားတဲ့ဟူနဲ့ဒန်မြို့တော်ကြားမှာတည်ရှိတဲ့ဒီ Backman မြို့သားဥယျာဉ်ကတော့ငြိမ်သက်အေးချမ်းတဲ့တောတောင်ရေမြေကြောင်နတ်ဘုံတစ်ခုလားထင်မှတ်ရစီပါတယ်။အပူရင်းများတဲ့ရာသီတို့ကိုပိုင်ဆိုင်ထားတယ်ပြင်မြောက်ပိုင်းအနီမိတ်တောင်တန်းကြီးကမှလဲလောင်းတည်ရှိနေတဲ့ဘက်မာပန်းချန်ကြီးအောင်ဆွင်ဆွင်ကြွားကြွားရှိနေတဲ့တောင်ထဲတွေပေါ်ကိုဖြန့်ကျက်ထားပြီးတော့အုံဆိုင်ဆိုင်တောတွေဝင်းရံထားတာကြောင့်ဗီယက်နမ်ရဲ့အလှနှလုံးသားကိုအစွမ်းကုန်ဖွင့်ပြလို့နေပါတယ်။ဗီယက်နမ်မြောက်ပိုင်းနဲ့တောင်ပိုင်းကိုပိုင်းခြားထားပြီးတဲ့ဘက်မာဒေသကိုပြည်သင့်အင်ဂျင်နီယာတယောက်ဖြစ်တဲ့အန်ဂျီရက်ဆိုသူကရှာတွေ့ခဲ့တာဖြစ်ပါတယ်။ကန်တာဒီယာကမ္ဘာလဲခီးသွားတဲ့ရောက်ပေါက်နေတဲ့ဒီပုံကွယ်နေရာလေးကတော့တာဟိုပြည်နယ်မှာတည်ရှိတာပါ။ဒီနေရာကိုလာအောင်သူများစုကပြည်တွင်းခီးသွားတယ်ပဲဖြစ်ကြပြီးသူနဲ့ပတ်သက်တဲ့လူဝက်ချက်သမိုင်းကြောင်းတွေကလည်းခုထိငင်းပွားနေကြဖြစ်နေတော့ပါပဲ။ယုံကြည်သူတွေကတော့ဒီနေရာကရှေးခေတ်မီးတောင်ပေါက်ကွဲမှုတစ်ခုကနေဖြစ်တည်လာပြီးအခုလိုထူးဆန်းတဲ့နေထားနဲ့တည်ရှိနေရလို့ပြောကြပါရစ်။ဂျေဆောပတ်ဆယ်စားတွေလို့ပိုင်ပန်းရှိနေကြောက်ဆိုင်ကြောက်ခဲတွေကခမ်းမန်းကြီး35,000ထိကိုပြန်ကျဲနေပါလိမ့်။ဒီအတွက်လည်းပထဝီတိစောက်ပုံရဘေးဒီတပုတ်ဖြစ်ဆက်လက်တည်တတ်နေကြတာပါ။မာဘတ်တောင်ဒန်ရဲ့စူညာလှူရှားနေတဲ့မြို့လေကောင်ကနေ10ကီလိုမီတာအကွာဝေးမှာတော့မာဘယ်တောင်ကြီးတည်ရှိနေပါတယ်။တဘာဝနဲ့နီးစပ်ဆုံးလာတရားကမှရှေးကြခိုင်မြဲတဲ့ဝိညာဉ်ရေးရာသမိုင်းကြောင်းနဲ့ပေါင်းဆက်ရှင်တွဲနေမာဘယ်တောင်ကြီးကတော့ပုံမြင်ဒဏ္ဍာရီပေါင်းများစွာရဲ့မွေးဖွားဌာနတစ်ခုဖြစ်ပါတယ်။ရာသွေနေရဒီတောင်ကြီးကဂုံးမမထူးဆန်းတဲ့ပုံစံကြောင့်ကျဲနေခဲ့တဲ့ငကားဥကနေဖြစ်တည်လာတာလို့ဆိုပါတယ်။တောင်ရဲ့အမည်နာမကတော့1825ခုနှစ်အင်ပါမင်မန်လက်ထက်မှာစတင်ပြည့်ရခဲ့ပြီးတောင်ထိပ်၅ခုရှိတဲ့လျှောက်တစ်ခုစီကတတ်ထုရေမိတစ်သားမြေစတဲ့ဓာတ်ကြီး၅ပါးကိုကစားပြုပါတယ်။ရင်သားရှင်မောစရာနေရာတွေတဲကမှလင်အန်းဖျားကလည်းဒီတောင်မှာတည်ရှိနေပါတယ်။စန်တွန်အီမီနေကန်ကြီးချစ်သူတွေဖို့ဗီယက်နမ်တောင်ပိုင်းကစန်တွန်အပန်းဖြေစကန်ဟာနတ်ဘုံနန်းနန်းတစ်ခုပါပဲ။အမျိုးသားစုံလင်ရတဲ့လက်လက်ဆက်ဆက်ပင်လယ်စာတွေကန်ကြီးအလှပတွေခန်းစားရတဲ့မပူမဲရာသီဥတုတွေတောင်ပြပါရှုခင်းလာတွေကိုတွေ့မြင်မယ်ခွင့်ရေးပဲဖြစ်ပါတယ်။စန်တွန်ရှိရာဒွန်းမြို့ရဲ့မနီမြို့ဝေးမှာဆိုရင်ကန်နာလွင်မြေတစ်ခုရှိပြီးလေပတ်သူစပိန်စီးတွေနဲ့ပြည့်နှက်နေပါတယ်။လွင်နီကော်မီကန်နာနဲ့ရေပင်ကျဲပင်လယ်များနှစ်ခုရဲ့ပေါင်းစပ်ထားနိုင်မှုကစန်တွန်ကိုတခြားကန်ကြီးစကန်တွေကနေကွာခြားသွားစေခဲ့တာပါ။ကူချီတန်နေဟိုချီမင်းမြို့တော်ကနေနိုင်နိုင်ငယ်လောက်ကားမောင်းထွက်ခဲ့မယ်ဆိုရင်တော့ကူချီလိုင်ကောင်းရှိရာကူချီခိုင်ကိုရောက်ရှိနိုင်ပါတယ်။မြေအောင်ကျွင်းနေအများကြီးတည်ရှိတဲ့ကူချီခိုင်ကတော့ဗီယက်နမ်စစ်ပွဲတွင်းမှာရေးပါရောက်တဲ့အခန်းကနေပါဝင်ခဲ့ရပါတယ်။မြေအောင်ကျွင်းနေကိုတော့ထောင်ကွက်40ပြည့်လုံးနှစ်တွေအတွင်းမှာစတင်တူးခဲ့ကြပြီးစပိုင်းမှာတော့ပြင်သစ်ကိုလိုနီနယ်ချဲ့တွေကိုခုခံမှာအသုံးပြုခဲ့ကြပါတယ်။ထောင်ကွက်60မှာတော့ဒီကျွင်းတွေကိုဆက်လက်တူးဖော်ခဲ့ပြီးတော့250ကီလိုမီတာရှိခီးပေါက်ရင်ကမ္ဘောဒီးယားနယ်စပ်မြေတွေကိုရောက်ရှိခဲ့ပါတယ်။ဒီတဲကမှကူချီလိုင်ကျင်းကအမေရိကန်ဗီယက်နမ်စစ်ပွဲတွင်မှရန်သူနယ်မြေကိုထောင်လန်းမှုနဲ့လူဝဲဆက်သွယ်မှုတွေပြုလုပ်ဖို့အသုံးပြုခဲ့ကြပါတယ်။ရေကဘာတွေကရုပ်သေးရုပ်ဗီယက်နမ်မျက်နှာမြင့်လေမှာတည်ရှိတဲ့ဒီရုပ်သေးရုပ်တွေကတော့နှစ်စဉ်ကျင်းပနေကြကောက်ရည်သိမ်းပွဲတော်ဆင်နွှဲမှုကနေစဉ်သက်ပေါက်ဖွားလာပါတယ်။ကနဦးကာလာတွေမှာကြေးလက်ပြီးသူတွေကြားရေပန်းစားခဲ့ပေမဲ့နောက်ပိုင်း21ရာစုလီမင်းဆက်လက်ထက်မှာတော့တော်ဝင်မျိုးနယ်တွေအတွက်ဖြောပြေးတင်ဆက်မှုတစ်ခုဖြစ်လာခဲ့ပါတယ်။ဒီဘက်ခေတ်မှာတော့ပြည်ရင်းပြပခီးသွားတဲ့စိတ်အာရုံကိုအပြည့်အဝဖန်ဆားထားနိုင်ခဲ့တာပါ။ဒီလိုပြပေးတင်ဆက်တဲ့ခါမှာရုပ်သေးတွေဖို့ဖန်တီးသူရဲ့စိတ်ကူးစိတ်တမ်းပြင်ရုပ်သေးတွေရဲ့ကြားခံမှုရေးသွေးကလည်းလွန်စွာရေးပါပါတယ်။ရုပ်သေးပြုလုပ်ဖို့ရေးမှာပေါ်နိုင်တဲ့တစ်သားမျိုးစားကိုတုံးရပြီးလေးတန်းရေးတန်းခံနိုင်စေဖို့ဆေးတုပ်တဲ့ခါမှာတေချာရွေးချယ်ရပါတယ်။ရုပ်သေးဆွဲဆရာတွေကကလကနောက်ွယ်ကနေဝါးချောင်းတွေနဲ့လိုလိုလှုပ်ခါဆွဲကပေးရပါတယ်။တောင်တန်းတွေကကြောက်တောင်ကြဒီညကတော့စုံစားတာကြိုက်တဲ့လူတွေအတွက်အပန်းဖြေစရာနေရာကောင်းတစ်ခုဖြစ်ပါတယ်။25မီတာအမြင့်ရှိတဲ့တောင်တန်းရေကွန်းကနေအောက်ဘက်ကိုခုံချဒိုင်မင်ထိုးရတဲ့ရတာကလည်းဘာနဲ့မှလဲနိုင်မယ်မထင်ပါဘူး။ရေကူးလို့ဝါသွားတဲ့ခါဘေးဘက်ကြောက်ဆောင်တွေပေါ်တက်ဆော်ရင်ဘော်ရာရီနဲ့တူမမေ့နိုင်စရာမှတ်တရတွေဖန်တီးနိုင်ပါသေးတယ်။ဒါကြောင့်လဲလူငယ်တွေကြားမှာရေပန်းစားကြော်ကြတဲ့အပန်းဖြေနေရာတစ်ခုဖြစ်နေတဲ့တတ်မှတ်ခံထားရတာပါ။ဟန်ဆုံတုံလိုင်ကူဗီယက်နမ်ရဲ့နှလုံးသားဖို့တစ်ဖြစ်လဲဟန်ဆုံတုံလိုင်ကူကတော့ကမ္ဘာကျဉ်းဆုံးလိုင်ကူဖြစ်နေမှတ်တမ်းဝင်လာပြီးဗီယက်နမ်နိုင်ငံသားဟော့ခါလို့အမည်ရတဲ့လူကနေ1990မှာရှာတွေ့ခဲ့ပါတယ်။နောက်9နှစ်မှာတော့ဗြိတိန်ဗီယက်နမ်နိုင်ငံသားတွေပါဝင်တဲ့လေးလိုင်းအသင်းကတွေသူတည်နာပြုလုပ်ခဲ့ပြီးတော့ဂူရဲဒုတွေဟာ385မီလီယံတိရှိတယ်လို့တွက်ချက်ထုတ်ပြန်ခဲ့ပါတယ်။ဒီထုတ်ပြန်ချက်ကိုဝိုင်းဘူမိပညာပညာရှင်ပေါမခတိုနီဝေါ်လန်ကအတည်ပြုပေးခဲ့ပြီး2013ခုနှစ်မှာတော့ဟန်ဆွန်တုံကိုဂိနစ်စာမျက်နှာတစ်ခုပေးရခဲ့ပါတယ်။ဟန်နော့ကောဒီညကတော့ဒေါန်တန်းဒါမုံဟန်ဝိုင်းမျိုးကနေတနိုင်ကားမောင်းသွားလိုက်ရောက်နိုင်တဲ့ဘာနာတောင်ကိုပုံမှန်ဆောက်လုပ်ထားပါတယ်။လက်ပုံစံကွဲထဲမှာရာစီကိုဖြတ်တိုးတိဆောက်ထားတဲ့ဒီပုံစံဒီဇိုင်းဆန်းဆန်းကိုတော့ The Sun Crew ကနေတောင်းဝင်ဖန်တီးခဲ့တာပါ။
ဒီရွှေအောင်ဓာတ်ကြီးရဲ့အရှိကတော့မီတာ150ပေပေါင်း490အကျယ်အနည်းနဲ့5မီတာ16ပေကျယ်ဝန်းပြီးကေဘယ်ကားရှယ်စကန်နဲ့ပန်းချံကိုဆက်သွယ်ပေးထားပါတယ်လေပုံစံကကြောက်သားတွေလို့ထင်ရပေမဲ့တကယ်တော့ wire တွေ fiber မှန်သားတွေနဲ့ကြောက်သားပုံစံပေါက်အောင်ဖန်တီးထားတာဖြစ်ပါတယ်။တောင်ပေါ်မှာဆောက်ထားအတွက်လာဟုတ်တွေဖို့အပေါ်သေးမြင်ကွင်းကိုတင်ဆိုင်ဖြူလောက်လာတွေကြားမှာဖောက်ထွေးမြင်ရမှာဖြစ်ပြီးအသေးဒရိတ်နဲ့ရင်ဖိုးစရာခိုက်တံမျိုးကိုခံစားရမှာဖြစ်ပါတယ်။ Ghost Monkey Vietnam ပြည်သူတွေရဲ့သွေးသားတွေစိတ်ဝင်ပြန့်နှံ့တဲ့ delay တစ်ခုကတော့တေဆုံးပြီးဆွေမျိုးဘိုးဘေးတွေအတွက်ရွှေစက်ကူတွေမီးရှို့လှူဒန်းတဲ့ delay ပဲဖြစ်ပါတယ်။ပြည်ထဲမှာတော့ hammer လို့ခေါ်ပေါ်ကြပြီးတော့တေဆုံးတွေကိုရိုသေသမှုပြုတဲ့အခါမီးရှို့ကြပါတယ်။ဝိညာဉ်လောကမှာဒီဆက်ကူတွေငွေသားဖြစ်နေတုံးဆွဲကြတာကြောင့်ဒီလိုရှုပ်ပေးခြင်းအပြင်တေဆုံးသူဘိုးဘေးတွေတမလွန်မှာစိတ်နဲ့သာသာနေထိုင်နိုင်မယ်လို့ယုံကြည်ကြပါတယ်။ဒါပြင်တခြားလူမှုရေးရာကိစ္စတွေရေးတရားချေချင်းတဲ့ခါမှလည်းတုံးဆွဲကြပါတယ်။ဘဲဥပုံလှေဗီယက်နမ်ကမ်းခြေတလွားကတော့မတူဆမ်းပြားတွေတီထွင်မှုတွေကြောင့်ရောင်သွေးစုံလင်လာပါတယ်။ဒီတရားမှာဘဲဥပုံလှေကတော့ကမ္ဘာလေခီးသွားတွေရဲ့အာယုံကိုအပြည့်အဝဖန်ဆားထားနိုင်ပါတယ်။ဒီလေတွေကိုစတင်ဖန်တီးခဲ့စဉ်ကတော့ပြင်သစ်ကိုလိုနီချိန်တွင်းအခွန်ခတွေကိုရှောင်တိတ်မှယူရခဲ့ကြတာပါ။ဒီဘက်ကရောက်တဲ့ခါမှာတော့ဘဲဥပုံလှေဗီယက်နမ်နိုင်ငံရဲ့ပင်တိုင်းဖြောပြင်းမှုတစ်ခုဖြစ်လာခဲ့ပါတယ်။ဒီသားငယ်တငါသေးတွေကတော့ထွန်ချိုင်းလို့ခေါ်ကြပါလိမ့်ဒီဘဲဥလေးကိုဖန်တီးဖို့အတွက်ရတော်ကြချိန်ပေးရပြီးကျွမ်းကျင်တဲ့ပြည်နာရှင်တွေကပဲတာဝန်ဆောက်လို့ရပါတယ်လေးရဲ့ကိုယ်ရဲ့အတွက်ဝါကိုအသုံးပြုပြီးတော့နောက်ချေးဒါမှမဟုတ်သစ်ဆေးကိုအကျန်းခံဖို့အတွက်တုံ့လင်းကြပါလိမ့်မိုင်းဆန်မြင့်မြတ်နေရာ UNESCO မွေးနေ့တစ်ခုပြည့်သက်မှတ်ထိန်းသိမ်းထားတဲ့မိုင်းဆန်မြင့်မြတ်နေရာကတော့ဗီယက်နမ်လေပိုင်းကွမ်တမ်ပြည်နယ်ဒွေရှိရင်ခရိုင်ဒွေဖူရွာလေးမှာတည်ရှိပြီးတော့လေးရာစုနဲ့ဆလေးရာစုတွေစိုးဆန်ခဲ့တဲ့ချမ်ပါမင်းဆက်တွေကတည်ဆောက်ခဲ့ပါတယ်ချမ်ပါမင်းဆက်တွေကအိန္ဒိယအနယ်ဝင်ချန်လူမျိုးတွေကနေဆင်းသက်လာတယ်မို့လို့ဒီဖျားเจ้าကလည်းအရှင်တီဝါကိုယေရှုဆောက်လုပ်ခဲ့တာပဲဖြစ်ပါတယ်။ဒီနေ့မှာတော့မိုင်းဆန်ဖျားเจ้าဟာဆုံးပြေခံဖျားเจ้าအဖြစ်ထီထီကြီးတည်ရှိနေပါတယ်။ထောက်က99ခုနှစ်ကမ္ဘာမွေးနေ့ဆင်းတဲ့ကိုတွတ်သွင်းခဲ့ပြီး23ချိန်မြောက်ဆေးရုံမှာတော့ UNESCO ကမိုင်းဆန်ဖျားเจ้าကိုယဉ်ကျေးမှုပြောင်းလဲခြင်းအမှတ်သင်္ကေတအဖြစ်သတ်မှတ်ပေးခဲ့ပါတယ်။ဂျပန်ပြည်သူကလွှမ်းမိုးတွေတဲ့ဒရာအိုလေးဗီယက်နမ်နိုင်ငံမှာဂျပန်ပြည်သူကလက်အရည်နဲ့တိစောက်ထားတဲ့ဒီဒါအိုလေးကတမိုင်းဝင်နေရာတစ်ခုပဲဖြစ်ပါတယ်။1950ဆောပိုင်းကာလတွေမှာဂျပန်လူမျိုးတွေတိစောက်ခဲ့ပြီးတော့တရုတ်ရက်ကွက်ကိုဆက်သွယ်ဖို့ကြံရခဲ့ပါတယ်။ဒါတစ်ခုလုံးကိုဂျပန်လက်မှုပညာစစ်စစ်ကိုတုံးပြီးတော့ဆောက်ထားပြီးနှစ်ကာလပေါင်းများစွာကိုဖြတ်သန်းပြီးတော့ဒီဘက်ခေတ်ရောက်လာတဲ့ခါမှာတော့ပြည်တွင်းပြည်ပခီးသွားတဲ့စိတ်ဝင်စားမှုကိုရယူထားနိုင်ခဲ့ပါတယ်။ဒါဝင်ဝါမှာတော့ခွေးရုပ်၊မြောက်ဥတွေကိုထားရှိထားပြီးတချို့ယုံကြည်သူတွေကတော့ဒီဒိဋ္ဌိစာနှစ်ကောင်ဟာဂျပန်မင်းဆက်တွေရဲ့အထိမ်းအမှတ်နှစ်တွေကိုကိုးစားပြုတယ်လို့ပြောဆိုကြပါတယ်။ဗုဒ္ဓပန်းကျန်တကြွလှူရှားမှုသဘောတရားနဲ့စိတ်ငြိမ်အေးချမ်းခြင်းနှစ်ခုကိုပေါင်းစပ်ထားတဲ့ပန်းချံကတော့ဟိုချီမင်းမြို့တော်အပြင်ဘက်မှာတည်ရှိနေပါတယ်။လေပတ်သရီနေနဲ့ဘုရားလေးဖူးရင်လက်ဦးလေးတွင်းဆိုသလိုဗုဒ္ဓမြတ်စွာဘုရားရှင်မှာဆုတောင်းဝတ်ပြုရင်းအချိန်ထဲမှာပဲပန်းဖြေနေရာတစ်ခုကိုသွားရောက်နိုင်အောင်လို့ဖန်တီးပေးထားပါတယ်။သင်နေတဲ့မိသားစုနဲ့တူသွားရောက်တယ်ဆိုရင်တော့အေးစေးနေခြင်းနဲ့သင်မိဘတွေကိုဘုရားရှိခိုးဘက်ကိုပို့ထားပြီးတော့သင်ကတော့ဒီဘက်ကစားခွင့်မှာအပီကဲနိုင်ပါတယ်နော်။ပရိတ်မွေးမြွေချံဘုရားအေးလေးတငုံကိုပြေးကြော်ကြွကြွလေးကောက်ဝါရင်အေးစေးထိုင်သွားရတဲ့ရတာကလည်းဘလောက်ကျဉ်တတ်ဖို့ကောင်းမှန်းမြည်ဘူးသူတွေသာနားလည်ပါပါ။တင်ကားတို့ကြိုက်တဲ့သူစင်တော့ဒွန်ပြည်နယ်ကအသွားအသင်ဆုံးပြည်နယ်ဖြစ်ပါပါအဲဒီမှာတော့ပြည့်တွေကိုစားသုံးဖို့တည်တံ့မွေးမြူကြပြီးစိုင်းနေလဲဖွင့်ထားကြပါလိမ့်လက်ဆက်စားသုံးနိုင်တဲ့ခွင်းကိုကန့်လန့်ထားပါဗျာတင်ကားသားစားတာမနစ်ကြိုက်တဲ့သူစင်တော့ဒီတစ်ခုကစိတ်ကတိကောက်ဖြစ်စေမှာမှန်ပါပြီဟုတ်ကဲ့ပါဒီနေ့မှာကျွန်တော်တင်ဆက်ပေးခဲ့တာတွေကတော့ဗီယက်နမ်နိုင်ငံမှာသာတွေ့မြင်ရမယ့်ဒလိထုံးတမ်းတွေနဲ့ထူးဆန်းတဲ့နေရာတွေအကြောင်းပဲဖြစ်ပါတယ်ဒါကိုကြည့်ပြီးတော့လူချင်းမင်းဖို့ဗီယက်နမ်နိုင်ငံအကြောင်းကိုတီမီခေါင်းမိရှိသွားတယ်ဆိုတော့ကျွန်တော်အနေနဲ့ပြန်မှန်းခံကြိုလက်ပါရခင်ဗျာနောက်နေ့မှာလည်းဘလို့တင်ဆက်မှုမျိုးနဲ့ပြန်လာအောင်လဲသိနိုင်ဖို့အတွက် channel လေးကို subscribe လုပ်ထားမမေ့ပါနဲ့နော်ကြည့်ရှုပေးကြတဲ့ဘာမဆမ်းများပရိသတ်များအားလုံးကိုလည်းကျေးဇူးတင်စကားပြောကြရတယ်ပဲဒီနေ့စီးသင်းလို့ညနာလိုက်ပြစီခင်ဗျာ